ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတစ်ပုဒ်ကတော့မိုးရေးသားတဲ့နိုင်ငံရဲ့ရေးပေါ်အခြေအနေကိုတက်တန်းထပ်မံတိုးလိုက်ပြီးတော့ဂရီပေးထားတဲ့အတိအယောင်ရွေးကောက်ပွဲကိုရွှေ့ဆိုင်းလိုက်တဲ့အကြမ်းဖက်စစ်ကောင်စီဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်မြန်မာအကြမ်းဖက်စစ်ကောင်စီဟာနိုင်ငံရဲ့ရေးပေါ်အခြေအနေကိုဥပဒေမဲ့တက်တန်းတိုးပြီးတော့၎င်းတို့ဂရီပေးထားတဲ့အတိအယောင်ရွေးကောက်ပွဲကို2023ဩဂတ်လအထိရွှေ့ဆိုင်းလိုက်ပါတယ်။ဒေါက်ဆန်းစုကြည်ရဲ့လုံဆော်မှုကြောင့်လို့နိုင်ငံမှာစူပူမှုများဖြစ်ပေါ်နေတယ်လို့မဟုတ်မှန်လိန်လေအကြောင်းပြချက်လဲပေးလိုက်ပါသေးတယ်။ဘရူးနေကစစ်ကောင်စီရဲ့ဝါရဖြန့်ချီသတင်းမီဒီယာတခုမှစစ်ကောင်ဆောင်မင်းအောင်လှိုင်ရနိုင်ငံရဲ့မြို့ပေါင်း3ပုံတပုံကိုမထိန်ချုပ်နိုင်တော့ကြောင်းကိုဝန်ခံထုတ်ဖော်ပြောဆိုသွားခဲ့ပါတယ်။ဒေါက်ဆန်းစုကြည်ရဲ့အစိုးရအဖွဲ့ကိုအတင်းအာရမဖြုတ်ချဖယ်ရှားပြီးအာနာသိမ့်ခဲ့ကအခုဆိုရင်နှစ်နှစ်တက်တန်းရှိလာပြီဖြစ်ပေမဲ့ပြည်သူလူထုတရက်လုံးကလက်မခံဘူးဆိုတာကိုလစ်လျူရှုခဲ့ယူမကအကျန်းဖတ်တက်ဖြတ်မီးရှို့တများတိုက်စတဲ့လုပ်ရက်တွေကိုလုပ်ခဲ့တာကြောင့်တိုင်းပြည်ဟာဆူးရွားတဲ့ထိမ့်ချုပ်မရတဲ့အခြေအနေကိုတက်ဆင်းနေပြီဖြစ်ပါတယ်ဒေါက်ဆန်းစုကြည်လက်ထက်မှာတိုင်းပြည်ဟာတည်ငြိမ်တိုးတက်စပြုလာနေပြီဖြစ်ပေမဲ့2021အာဏာသိမ်းယူလိုက်ခရဲကတိုင်းပြည်အခြေအနေဟာတစတစယူရင်းပျက်စီးလာနေလိုက်တာမင်းအောင်လှိုင်ဘလို့မှထိမ့်ချုပ်မရဖြစ်လာနေပြီးနယ်မြေရဲ့သုံးပုံတဘုံကလည်းလက်လွတ်လာနေရပြီဖြစ်ပါတယ်အတူရောင်တံမရမြင့်ဆွေကသူတို့ချိုးဖောက်ခဲ့တဲ့ဥပဒေကိုထပ်မံချိုးဖောက်ပြီးမင်းအောင်လှိုင်စီကိုနိုင်ငံတော်ရေးပေါ်အခြေအနေတက်တန်းနောက်ထပ်6လကို2023ဖေဖော်ဝါရီ1ရက်နေ့ကစပြီးထပ်မံတိုးခဲ့ပါတယ်။အမေရိကန်ကတော့စစ်ကောင်စီရဲ့ရေးပေါ်အခြေအနေတက်တန်းထပ်မံတိုးလိုက်တဲ့အပေါ်ပြင်းပြင်းထန်ထန်ရှုတ်ချလိုက်ပါတယ်။အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူနက်ပရက်ကစစ်ကောင်စီဟာတရားမဝင်အုပ်ချုပ်မှုနဲ့အတူတိုင်းပြည်ပေါ်ရက်ဆက်ကြမ်းကြုတ်မှုတွေကိုတိုးလှုပ်ပြီးအချိန်ဆွဲဆန့်လိုက်ခြင်းပဲဖြစ်တယ်လို့ပြောလိုက်ပါတယ်။သူကပဲဆက်လက်ပြီးတော့စစ်ကောင်စီကိုနိုင်ငံတကာမှာတရားဝင်ဖြစ်အောင်ကြိုးစားနေမှုတွေကိုစန့်ကျင်ဖို့အတွက်ခြားသောနိုင်ငံတွေနဲ့အတူလက်တွဲလှုပ်ဆောင်သွားဖို့အမေရိကန်ဆုံးဖြတ်ထားတယ်လို့လည်းပြောလိုက်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားတွေကိုကိုယ်စားပြုမှာမဟုတ်တလို့တိုင်းပြည်ကိုမတည်ငြိမ်မှုအကျံဖတ်မှုတွေပိုပြီးတိုးပွားလာစေမဲ့စစ်ကောင်စီကကျင်းပမယ်လို့ပြောနေတဲ့အတူရောင်ရွေးကောက်ပွဲကိုလည်းရှုတ်ချလိုက်ပါတယ်စစ်တပ်1948ဗီရှာရုစီကလွတ်လပ်ရေးရပြီးတဲ့နောက်ဆယ်စုနှစ်များစွာကြာအောင်2021ဖေဖော်ဝါရီ1ရက်အကျံဖတ်အာဏာမသိမ်းခင်အချိန်ထိတိုင်းပြည်ရဲ့စီးပွားရေးနိုင်ငံရေးကိုလော်ဝကြီးအုပ်ချေလည်ခဲ့တာဖြစ်ပါတယ်အနာသိမ့်ပြီးကလေးကစစ်တပ်ဟာသူတို့ကိုစန့်ကျင်တဲ့အပြစ်မဲ့ပြည်သူ2900ကျော်ကိုတပ်ဖြတ်ခဲ့ပြီးလူပေါင်း18000ကျော်ကိုဖမ်းဆီးအကျဉ်းချထားတယ်လို့ပြည်တွင်းစောင့်ကြည့်လေ့လာရေးအဖွဲ့တွေကသိရှိရပါတယ်။ကျမ်းမစစ်တပ်ဟာဒေါက်ဆန်းစုကြည်ပေါ်အမုန်းထားရန်သူပြီးသူမောက်ကိုထောင်ဒဏ်33နှစ်ချမှတ်ကအကျဉ်းချထားခဲ့ပါတယ်။ဒေါက်ဆန်းစုကြည်ရဲ့ပြင်သစ်ရှင်တွေကတော့သူတို့ရဲ့ထုတ်ပြန်ချက်မှာအခုလိုရေးထားပါတယ်စစ်ကောင်စီရဲ့အကြံဟာသူမကိုအကျဉ်းတောင်ထဲမှာပဲတေဆုံးသွားစေဖို့ဆိုတာရန်ကိုထင်ရှားနေတယ်လို့ရေးသားခဲ့ပါတယ်စကိုင်းတိုင်းမြောက်ပိုင်းဒေသစစ်ကောင်စီကိုခုခံတိုက်ခိုက်နေသူတယောက်ဖြစ်တဲ့ကိုတက်နောင်က2023အတွက်အဓိကဆန္ဒကတော့လွတ်လွတ်လပ်လပ်နဲ့အင်ကိုပြန်နိုင်ဖို့ပဲလို့ဆိုပါတယ်ကျွန်တော်တို့ခက်ခဲများစွာကိုကြော်ဖြတ်လာခဲ့ပြီးပျော်ပျော်ရွှင်ရွှင်လွတ်လွတ်လပ်လပ်နေနေတာပေါ့ဒါပေမဲ့အရာရာကိုကျွန်တော်တို့ဆုံးရှုံးခဲ့ပြီးမြို့ပြရဲ့အဝေးတောတောင်တွေထဲမှာကျွန်တော်တို့ရဲ့အချိန်တွေကိုကုန်ဆုံးပေးဆက်နေရတာဟာတော်လန်ကြီးအောင်မြင်ဖို့ပဲလို့သူကပြောပါတယ်ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်